ဒီနေ့ကတော့ဆောဆောဟာမင်းနီရှိကစီနီယာပါစတာဖြစ်တဲ့ဆရာကျော်စွန်ထွေးလို့ခေါ်တဲ့ဆရာကိုထွေးရေးဆက်တည်ကုန်ထားတဲ့နာမတော်ဆိုတဲ့အခြေအနေဖြစ်ပါတယ်။ Amaro
Go long, go zang.